ဟုတ်ကဲ့မင်္ဂလာပါဒါကတော့ကျွန်တော်မျက်စိုက်ဖို့ရန်အတွက်ပေါ့နော်ဒီမျက်တွေကကျတော့ဘယ်လိုနေရာဒီမှာစိုက်လဲဆိုရင်ကျွန်တော်ကိုအိမ်ရှေ့တွေပေါ့နော်အိမ်နေကျွန်တော်ယုံနေအဆောက်အဦတွေရှေ့တွေမှာမျက်အလားစိုက်တာဖြစ်ပါတယ်ဒီမျက်ကကျတော့ကျွန်တော်ထိုင်းလို့ဆိုရင်တော့ရဖင်တင်းရဲပေါ့နော်ရမလေးစီယန်လို့လည်းခေါ်တယ်ခင်ဗျဒီတစ်ချက်ဆိုရင်တော့ကျွန်တော်ဘတ်ငွေနဲ့ဆိုရင်တော့အစိတ်25ဘတ်ပေါ့နော်25ဘတ်ပေးရပါတယ်ဒီနေ့ကျွန်တော်ဒီအဆောက်အဦဖျားเจ้าပေါ့နော်ဖျားเจ้าပိတ်မှန်တော်ရှေ့မှာမျက်လာစိုက်တာဖြစ်ပါတယ်လို့အခုလက်ရှိမြင်တွေ့နေရတဲ့မျက်ခင်းလေးကတော့ကျွန်တော်ပြီးခဲ့တဲ့နှစ်ပတ်လောက်ကနေပြီးတော့စိုက်ထားတဲ့မျက်ခင်းလေးဖြစ်ပါတယ်အခုဆိုရင်တော့အရန်ကိုစိမ့်ဆိုးနေပြီးတော့အရန်ကြည့်လို့ကောင်းတယ်ပေါ့နော်ဒီမျက်ခင်းလေးမိမိရဲ့အိမ်ကြီးရှေ့မှာဖြစ်စေကျွန်တော်ယုံနေအဆောက်အဦလေးရှေ့မှာဖြစ်စေလာဆိုင်ဖို့ဆိုတော့ဒီမြက်ကလေးအရန်လာတယ်မြက်ကြတော့ကျွန်တော်နှမျိုးရှိတယ်ပေါ့နော်မြန်မာပြည်မှာဆိုတော့ကျွန်တော်မြေစာမြက်လို့ခေါ်တဲ့မြက်တစ်မျိုးလည်းရှိတယ်ဒါပေမဲ့မြေစာမြက်လေးရကြတော့ကျွန်တော်လမ်းလျှောက်တဲ့ကောင်ဘယ်နှမပါဆိုစူးတယ်ပေါ့နော်ဒီမြက်လေးကြတော့ဘယ်နှမပါလဲလမ်းသွားရကောင်းတယ်နင်းလို့အီလေးတွေပေါ့နော်ဒါလေးရကြတော့ပြီးခဲ့တဲ့နှစ်ပတ်လောက်ကစိုက်ထားတဲ့မြက်ခင်းလေးဖြစ်ပါတယ်ဒီမြက်လေးတွေစိုက်မယ်ဆိုရင်တော့ကျွန်တော်ဒီလိုတစ်ချက်ပေါ့နော်ဒီလိုတစ်ချက်ဆိုရင်တော့တစ်မစ်ဆိုရင်တော့ဒီလိုအချက်မျိုး3ချက်ပေါ့နော်3ချက်ဆိုရင်တော့ကျွန်တော်တစ်မစ်ရှိတယ်ပေါ့နော်တော့စိုက်မယ်ဆိုရင်ကျွန်တော်မြေကိုနည်းနည်းလေးပြင်ပေးရတယ်ခင်ဗျာနော်တဲမြေဖြစ်ရမယ်နောက်ပြီးတော့မြေလည်းနည်းနည်းပွားရမယ်ပေါ့နော်မြေပွားရမယ်အဲ့ဒီမြေပွားအောင်မှာကျွန်တော်ရေလေးလောင်းပေးရတယ်ခင်ဗျာနော်ရေကိုကြတော့ဖြစ်နိုင်မယ်ဆိုရင်တော့ဘွက်ပအောင်လောင်းပေးလိုက်ပေါ့နော်ဘွက်ပအောင်လောင်းပေးလိုက်လောင်းပေးပြီးဆိုရင်ကျွန်တော်ဖြစ်နိုင်မယ်ဆိုရင်နောက်ချီလေးတွေပေါ့နော်မြေဩဇာလေးတွေနောက်ချီဘာဝမြေဩဇာမြေဆွေးလေးတွေပတ်ပေးရတယ်ခင်ဗျာဒီမြက်ခင်းလေးကကျတော့ကျွန်တော်ယူခုပေါ့နော်ဒီနေ့စိုက်တဲ့အနေထားလေးဖြစ်ပါတယ်လို့တော့မြေကိုရေပွက်ထောင်လောင်းပေးပြီးဆိုတော့ဒီမြက်လေးတွေစခင်းလို့ရပြီခင်ဗျာနော်စခင်းလို့ရပြီစခင်းပြီးရဆိုတော့သူ့ကိုနည်းနည်းလေးအထဲကိုစိုက်ဝင်သွားသည်ထိပေါ့နော်ကြိတ်ပေးမယ်နော်ဝလာတုံးပေါ့နော်တလိန်တုံးရှင်လဲတလိန်တုံးနဲ့ကြိတ်ပေးမယ်ဒါမှမဟုတ်ရင်လူချောင်းနဲ့များများနင်းပေးလိုက်ပေါ့နော်များများနင်းပေးလို့ရတယ်နောက်ပြီးတော့ဒီလိုတဲပေါ့နော်အခုကျွန်တော်ဒီတဲလေးတွေပေါ့နော်ဒီတဲကိုအပေါ်ကနေပြီးတော့ပြန်ပြီးတော့ဖြူပေးလိုက်ရတယ်ခင်ဗျာနော်ပြန်ပြီးဖြူပေးလိုက်မယ်ဆိုရင်တော့သူ့အမြင့်ကအပေါ်ထောင်မကြွပဲနဲ့ထဲကိုစိုက်ဝင်သွားမှာဖြစ်ပါတယ်စိုက်ဝင်သွားပြီးတော့အရန်လာတဲ့မြက်ခင်းလေးဖြစ်မှာဖြစ်ပါတယ်လို့ပြောပြတော့ဒီမှာဆိုရင်ကျွန်တော်အခုဒီနေ့ခင်းပြီးတဲ့အနေအထားလေးဖြစ်ပါတယ်ဒါကြောင့်သူကရေမပြတ်ပါတော့ရေမပြတ်သူ့ကိုနေတိုင်းသူကအများကြီးလည်းမလို့ဒါပေမဲ့ရေပြတ်လို့တော့မရဘူးနော်စိုက်ပြီးတစ်ပတ်လောက်ကတော့ရေပုံမှန်လေးမပြတ်တန်းလေးလောင်းပေးမယ်ဆိုတော့အရန်ဖြစ်တယ်ခင်ဗျာနော်ဒါလေးရကြတော့ကျွန်တော်တောင်းပေါ်ပါမျက်လာစိုက်ပေးတဲ့အနေအထားဖြစ်ပါတယ်ကျွန်တော်စိုက်ပေးတဲ့မြက်ခင်းလေးဆိုရင်နောက်ကျွန်တော်ပြန်ပြီးတော့ပြန်လဲကြည့်ရှုပေးတယ်စောင့်ရှောက်ပေးတယ်ပေါ့နော်တော့ဝန်ဆောင်မှုအဖြစ်နဲ့စိုက်ပေးပါတယ်လို့တကယ်လို့မိမိအိမ်ရှိမှအလားမြက်ခင်းလေးတွေစိုက်ချင်တယ်အိမ်ရှိမှဖြစ်စေစောက်ဦးတွေရှိမှဖြစ်စေတကယ်လို့စိုက်ချင်တယ်ဆိုရင်ကျွန်တော်တို့ကိုဆက်သွယ်နိုင်ပါတယ်ကျွန်တော်တို့ဒီချင်းဟိုင်းဖျောင်းနေတခွင်လိုက်ပြီးတော့စိုက်ပေးပါတယ်လို့ကဲပါအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ